ရခိုင်မာဗီရခိုင်မျိုးစစ်ရခိုင်ပရိုဂရမ်ယူယူချန်နယ်ရနေပြီးကြီးကရော့စ်အိုဗာရီကျွန်တော်နေပြီးကြီးအားလုံးကိုတောင်းတချောင်းပရိသတ်အပေါင်းလို့နေပြီးကြီးအမျိုးတရားလုံးကျွန်တော်ရဲ့ယူယူချန်နယ်မှာတိခေါန်တောင်းဖို့ဆိုလို့ရင်အဓိကနေပြီးကြီးအဆိုလိုနာမည်တိခေါန်နာမည်နောက်ပြီးကြီးပို့နာမည်တောင်းဆိုရဲ့နာမည်နောက်ပြီးကြီးအတိခေါန်နေပြီးကြီးဇာခန်းစားချက်ရှင်နဲ့တောင်းဆိုရလေဇာသူ့အတွက်